ကိုရိုနှစ်ယောက်ရဲ့17နှစ်နဲ့6လဒီပါဘောနော်ဆောင်းလေးရတဲ့ညီလေးပါချင်းတဲ့အတူဘွားကိုစားသိဝင်ရတဲ့ကိုအတွက်အကြီးမားဆုံးကံကောင်းမှုပါပဲချစ်ပြော်နေတဲ့အချိန်မှာကိုအတူရေမောပြီးမယ်ချစ်ပင်ပန်းနေတဲ့အချိန်မှာအားပေးထောက်ခံပေးမယ်လို့ကြည့်ပေးပါတယ်ချစ်ကိုလေးစားနားလေအသက်ဆက်ဆုံးပြီးချစ်မြတ်လို့သွားမယ်လို့ကြည့်ပေးပါတယ်အရင်ချစ်ပါတယ်ဒီနေ့မှာလက်ထပ်လိုက်တာချစ်ရတဲ့လူပြောင်းထတာမှာကချစ်ရဲ့အကောင်းဆုံးမိတ်ဆွေတကယ်ချင်းမိဖေးစရာအိမ်ဒီမျိုးချစ်ရဲ့ဘွားချစ်ရဲ့ထားတော့ပါဒါကူတဲ့နေ့ရမှာမဟုတ်ဘဲနဲ့ခက်တဲ့နေ့တော့ကိုနည်းချစ်ရတယ်လို့ဖြစ်နေကြတယ်ချစ်ပါလေဒီလင်းဒီမီယာအိုအောင်မင်းအောင်ပေါင်းသိပြီးတော့ကျွန်တော်တို့တရားနဲ့တရားဒေါနာခံအနစ်နာခံပြီးတော့ဘဝကြီးကိုရှင်းဆက်ဘာဘာဒီကြောင့်စုပေါင်းတောင်းပေးလိုက်ပါလေခင်ဗျာ Cheers